ตะรองต้องยาชาวเซชิคุยาดูละซังงาเยนี่เบกุไดเบกุมิ้วอุตตามิ้วติชั้นเมียนเจ้าในด้วยในตริปทานอลุจิญญ์จุกุอัธุกานิจะกุนโตโยกีบ้องตรอกองโนอาธรรมดานะอมตะดานะอเนอาภิเษกเตลุโหจะอติ ကုံဘတုတ်တံတရားမြမနာမယ်လေးပြုတ်ပြီးတော့ပေးထားတဲ့တရားကောင်းစဉ်ကမောပေါလေးများစုပေါင်းအားအတရားတဲ့မောပေါလေးများစုပေါင်းအားလို့အမည်ပေးထားတဲ့တရားဒေသနာတော်များကိုမဝမင်ညေသာပုံညတနမန္တံအာဂမိတ်တည်ဥဒံဘိန္ဒုနိဗ္ဗာန်ဒေနာဥဒံကုံဘောပိပူရတိဒီရောပူရတိပုံညတသောကံသောကံပိအာစိနံ ဧကဝေယံတော်မြတ်အိုရှင်သားတော်မန္တံတေတေကွေကွေငါပြုလိုက်ရတဲ့ကောင်းမှုကလေးဖြင့်တေတေကွေကွေငါပြုလိုက်ရတဲ့ကောင်းမှုကလေးဖြင့်နာအာဂမိတ်တတိအကျိုးကြီးမှာစွာမရလက်တဤတိဤတို့တွေးပြီးတော့ပုံညာတံ ဒါနသီလဘာဝနာလိုခေါ်တဲ့ကုသိုလ်ကောင်းမှုပါရမီမိုးရေမိုးပေါအစုရအပေါ်၌မာဝမင်းကြီးသာအမြင်မိတ်မေ၍အထင်မသေးလိုက်ရဥဒံဘိန္ဒုနိဗ္ဗာန်ဒေနာမိုးရေမိုးပေါတပေါပေါခံကြပံများသဖြင့်ဥဒ္ဓဘုံဘောပြီးယာဝင်ဦးကြီးတော်လည်းပဲ ဘုရားတိယထာတနေနေ၌မုတ်ချမဲ့သွေးပြင်းလင်းရလေတဲ့သောဧဝံတတ္ထပမထာယုတိအတုဒီတော့အတိအလိမ္မာဉာဏ်ပညာနဲ့ကောင်းစွာမျောမြင်သူတော်စင်သည်ထောကံတော်ကံပြီးမကြီးမကျယ်နေငယ်သောကောင်းမှုလေးကိုပင်လည်းယံ อาสีนันอาสีนันโตนิยะมัมมังอาสีนันอาสีนันโตนิยะมัมมังอตันตังဖြင့်ปัมมันโจကိုအားထုတ်နိုင်ခဲ့သည်ရှိသောပုံညာတကုသိုလ်ကောင်းပါရမီမိုးရေမိုးပေါအစုဖြင့်ဘုရတိမုတ်ချမဲ့သွေးပြည့်စုံဖြူမောက်ပြန်လျံ၍ကြရပါပြီဒီလို ဘဂဝါဘုန်းတော်၆ဆူအောင်းလန်းသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကဟောစာကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပင်တည်း။တုံ့ပတ်တုတ်တံမှာမြတ်စွာဘုရားရှင်ကိုရောမြတ်ကဒါနသီလဘဝနာကုသိုလ်ကောင်းမှု၃မျိုးကို ကိုကြီးမိုးပေါင်းနဲ့ဥပမာပေးတယ်ခန္ဓာကိုယ်ကြီးကိုတော့အိုးနဲ့ဥပမာပေးတယ်ခန္ဓာကိုယ်ကြီးကအိုးနဲ့တူတဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကမိုးကြီးမိုးပေါင်းတင်နေတူတယ်ယောဂီတို့ကတရားရှုမှတ်နေတယ်တရားရှုမှတ်နေတဲ့အခါကျတော့ဒီ၅မိနစ်၁၀မိနစ်ဟာဘာဖြစ်မှလဲ ဒီလိုကုသိုလ်ကောင်းမှုကိုအထင်မသေးနဲ့တဲ့ငါးမိနစ်ဆယ်မိနစ်မှလည်းငါးမိနစ်ဆယ်မိနစ်ကုသိုလ်ရသလားမရဘူးလားကုသိုလ်ကောင်းမှုကိုသေးပေမဲ့လို့အထင်မသေးနဲ့တဲ့တစက်မိတ်ကြောင်းမှခန္ဓာတဲ့ရေအိုးကြီးဟာဘိန်းတို့ပြင်တာမိုးရွာတဲ့ကောင်းကင်ကိုမော့ကြည့်လိုက်မိုးပေါလေးတွေကသေးသေးလေးတွေတခါတည်းကြလာတဲ့အခါကျတော့တစက်မိတ်ကြောင်းအောက်မှာအကုန်လုံးစုပြုံပြီးတော့ကြလာတဲ့အခါကျတော့ရေစီ
ကြလာတယ်မိုးပေါက်ကလေးတွေရာစုပါများတဲ့အခါကျတော့ဗာပြည့်တယ်တသမိတ်ကြောင်းအောင်ပါ
ဒီဦးကြီးပြည့်သွားတယ်လို့ပဲတဲ့ကုသိုလ်ကောင်းလို့လုပ်တဲ့နေရာမှာလဲပဲအထူးသဖြင့်ယောဂီတို့ကုလို့တရားရှုမှတ်နေတဲ့အခါမှာလဲပဲငါမနေရငါမနေမှဆယ်မနေရဆယ်မနေမှနာယူဝရနာယူဝမှတနာယီရတနာယီမှအမှတ်နဲ့ယောဂီနဲ့ယောဂီနဲ့အမှတ်နဲ့တခါတည်းဒီလိုသွားနေရမှာဟိုးဒီအချိန်မှမှတ်လိုက်အောင်မယ် 7 နှစ်မှလိုပါပြောဆယ်နှစ်လောက်တော့မမနေတော့ပါဘူးတဏှာကြီးမှမထိုင်နိုင်ပဲနဲ့ဒီလိုမလုပ်နဲ့တဲ့ဘုရားရှင်ကိုရောင်မြတ်ကခန္ဓာကိုယ်ရေအိုးကြီးထဲမှာပါရမီနဲ့တူတယ်ဒါနတိလပါရမီနဲ့တူတယ်မိုးရေမိုးပေါင်းတူကိုရအောင်ခံတယ်တဲ့ဒါမြင့်ဒါနတိလဘာဝနာတို့ဒီမိုးရေမိုးပေါင်းနဲ့တူတယ်ခန္ဓာကိုယ်ဒီရေအိုးနဲ့တူတယ်ခန္ဓာကိုယ်ပါနဲ့တူ ဒီနေရာမှာဘုရားရှင်ကိုရောင်မြတ်ကရေအိုးကြီးလေးလုံးကိုပမာထားလို့ဟောတော်မူတဲ့တရားကုံပသုတ်တံပသုတ်တံနဲ့လေရှင်သားတို့တဲ့လောကကြီးထဲမှာရေအိုးကြီးတွေနဲ့တူတဲ့လူလေးမျိုးရှိတယ်နံပါတ်၁ရေအိုးကတော့ဘုရင်သားတွေရေပြည့်လူပြည့်ခြင်းရှံလူရှံခြင်းဖြစ်နေတယ် ဒီအိုးရဲ့လေဘင်းဝါကိုရေတွေရောင်းနေပြီးတော့နောက်ထပ်တစ်ခွက်လောက်တဖလားလောက်လေးလောင်းလိုက်ယုံနေတယ်ကိုရေတွေရှံကြလာမဲ့ရေအိုးကြီးကတလုံးအဲ့ဒီရေအိုးကြီးဟာသူ့ကိုတိလိုက်လို့ရှိရင်လေစိန်ဆိုးနေတာပဲရေအိုးဟာပြီးတဲ့အခါကျတော့ပဲသူ့ထဲကရေကိုခတ်တောင်လိုက်တဲ့အခါမှာရင်ထဲကိုအေးမြပြီးတော့သွားစေတယ် စိန်ဆိုအင်းမြပြီးတော့နေတယ်ရေအိုးကြီးကတစ်ခွက်တစ်ဖလားလောက်လောင်းယုံနေပြေးရှံသွားမယ်ရေအိုးကတလုံးနောက်တခါဒုတိယရေအိုးကြပြန်တော့ရေအိုးရဲ့၃ချိုး၂ချိုးပဲရေရှိတယ်တဲ့ဘယ်လောက်ရှိတယ်တဲ့၃ချိုး၂ချိုးပဲရှိတယ်ဆိုတော့တစ်ခွက်တစ်ဖလားလောင်းယုံနေတော့မရတော့ဘူးသူကဘုံနဲ့ဆွဲပြီးတော့လောင်းရမယ်လက္ခဏာဖြစ်နေတယ် ဒီအိုးရဲ့၃ချိုး၂ချိုးပဲရေရှိတယ်တချိုးကရေလိုးနေတယ်တစ်ခွက်တစ်ဖလားလောင်းယုံတဲ့သူကမပြည့်ဘူးမရှံနိုင်ဘူးပရမရေအိုးထက်ကိုပိုပြီးတော့ရေလောင်းမှပြည့်မဲ့အိုးကတအိုးနောက်တခါဘုရားရှင်ကိုရောင်မြတ်ကရှင်သားတို့တတ္တယရေအိုးကတော့ရေအိုးရဲ့၃မုံပုံရင်တပုံပဲရှိတယ်၃မုံပုံရင် 3မျိုးတချို့ပဲရှိတယ်3မျိုးတချို့ပဲရှိတော့ရေအိုးဖင်သားမှာကနေတာရေရအပေါ်ပိုင်းတွေကလည်း6ခန်းပြီးတော့နေတာအောက်ပိုင်းတွေပဲရေဆိုးနေတာအဲ့ဒီရေအိုးကတတ္တရာရေအိုးလို့ခေါ်တယ်သူကဒုတိယရေအိုးနဲ့ဆိုင်ရေကို9ဘုံးလောက်တော့လင်းကား6ဖလားလောက်သူလောင်းမှသူပြည့်မဲ့အိုးဖြစ်နေတယ် နောက်တခါနံပါတ်၄စတုထာရေအိုးကြတော့ရေတစက်မှမရှိဘူးတဲ့ရေမရှိတာကြပြီအိုးကြီးရေအိုးထဲမှာရေမရှိတာကြတော့ဒီအိုးဘယ်နဲ့ဖြစ်လဲ၆ခန်းပြီးတော့နေရဲ့အဲ၆ခန်းပြီးတော့နေတဲ့ရေထဲကိုတောက်ရေကွက်လေးနဲ့တစ်ခွက်လောက်လောင်းထည့်ကြည့်ပါလားချက်ချက်အိုးကနေစုပ်ယူသွားတာအစိုးရရဖို့မပြောနဲ့ရေကိုမရှိဘူးအိုးကပြန်စုပ်သွားလို့ အိုးထဲမှာရေလုံးဝမရှိတဲ့ရေအိုးဟာတော်တော်များများလောင်းယူမှဘုံနဲ့ခတ်ပြီးတော့လောင်းမှဒီရေအိုးဟာပြည့်စံလာမယ်အဲ့ဒီလိုဘုရားရှင်ကိုရောင်မြတ်ကရေအိုး၄မျိုးကိုပေးတတ်တယ်ဥပမာပေးတာဒါရေအိုးဘယ်နှမျိုးလဲဆိုလိုက်ပေါ့၄မျိုးအိုးအသွင်ပမာတင်မြတ်ရှင်ဟောခဲ့တာ
ကုံဘတုတ်တံမှာအိုလီမျိုးတဲ့မြတ်စွာဘုရားကပထမရေဩကတော့ပြည့်လူပြည့်ခင်တခွက်လောက်တစ်ဖက်လမ်းလောက်လောင်းလိုက်ရုံနဲ့ရှံကြသွားတဲ့အိုတဲ့ဆိုကြည့်ပါပြည့်လူပြည့်ခင်အိုအဲ့အတွင်တိမြင်တဲ့အိုပါပြည့်လူပြည့်ခင်အိုအဲ့အတွင်တိမြင်တဲ့အိုပါ သုံးချိုးနှစ်ချိုးပါတိအိုတမျိုးမလိုက်ပါသုံးချိုးနှစ်ချိုးပါတိအိုတမျိုးမလိုက်ပါသုံးချိုးနှစ်ချိုးပါတိအိုတမျိုးမလိုက်ပါအိုနှလုံးရပါပြီတလုံးကသုံးချိုးနှစ်ချိုးရှိတယ်တချိုးပဲလိုတယ်ကြီးက သုံးလေးဖလားလောက်လောင်းလိုက်ဒီဟိုကြီးရှံကြသွားပြီတဲ့နောက်တခါပြည့်တတ်ရေသုံးချိုးချိုးထားတာတချိုးပဲပါတဲ့ရေအိုးတဲ့ဆိုလိုက်ပါတချိုးပါတာရေအိုးမှာမတ်ပါတအိုးပါတချိုးပါတာရေအိုးမှာမတ်ပါတအိုးပါ နောက်ရေအိုးကတော့ရေလုံးဝမရှိဘဲနဲ့ခန်းချောင်းနေတဲ့ရေအိုးတစ်လုံးဆိုလိုက်ပါလုံးဝခန်းချောင်းရေတွေပြမလောက်တအိုးပါလုံးဝခန်းချောင်းရေတွေပြမလောက်တအိုးပါအိုလေးမျိုး အဲဒီတိုင်းမှာရှင်သားတို့မင်းတို့ရဲ့ခန္ဓာကိုယ်ကြီးကလည်းပဲအဲ့ဒီအိုးတွေနဲ့တူတယ်အဲ့တော့ကိုယ်ကဘယ်အိုးထဲမှာပါတယ်ဆိုတာဘယ်သူမှမသိရဘူးတဲ့ဒါမျိုးလို့ရှိရင်အဲ့ဒီအိုးလေးမျိုးကိုဘုန်းကြီးတို့ပြင်တာပေါင်းတော်ကောင်းတို့သဘောပေါက်သွားပြီဆိုလို့ရှိရင်နံပါတ်1အိုးနဲ့တူတဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်မျိုးလို့ဆိုရင်ဩဃာတိတင်ညူပုဂ္ဂိုလ် ဆာလိုပြောတော့ဩဃာတိတင်ညူအရယ်လည်းပြောကြည့်ပါဩဃာတိတင်ညူပုဂ္ဂိုလ်ဆိုတာပရမရေအိုးကြီးနဲ့တူတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကတော်၎င်းယဟန္တာတပါးပါးကတော်၎င်းအဲ့ဒီဩဃာတိတင်ညူပုဂ္ဂိုလ်မျိုးကိုဂါထာလေးတကားထားလောက်အကျဉ်းလေးဟောလိုက်တာနဲ့အရှိတိမဟုတ်ပါဘူးဂါထာလေးတပုတ်ထဲ ခါကျတပိုက်ပဲဟောလိုက်ရတယ်ဂါထာလေးတပုတ်လေးတပိုက်လေးဟောလိုက်တာနဲ့အကျဉ်းလေးဟောလိုက်တာနဲ့သစ္စာလေးပါးတရားကိုထိုးထွင်းသိမြင်ပြီးတော့သောတာပန်သက္ကရာကအနာဂါယဟန္တာဖြစ်သွားတာတဲ့အဲ့ဒီပုဂ္ဂိုလ်မျိုးကိုဩဃာတိတင်ညူပုဂ္ဂိုလ်ပရမယေအိုးကြီးနဲ့တူတယ်တဲ့ပြည့်လို့ပြည့်ခင်ဖြစ်နေတာပါရမီမျိုးစေ့တွေကပြည့်ထားပြီးသားပါရမီကြီးတွေလောင်းထည့်ထားတာပြည့်ခံနေပြီးအိုးကြီးက အဲ့ဒါတစ်ခွက်လောက်တစ်ဖက်လောက်လောင်းအောင်နဲ့ကိုတခါနဲ့ရှံကိုကြသွားတာအခုဘုန်းကြီးတို့ဘဝေသာမတိပါနဲ့ဝိသကာကျောင်းမကြီးကိုကြည့်လိုက်ဝိသကာကျောင်းမကြီးကခေါနှစ်သမီးဘယ်နှစ်သမီးလဲမြတ်စွာဘုရားရှင်ကိုရောမြတ်ဝိသကာတို့နေတဲ့တာဂိတမျိုးကိုဘုရားရှင်ကိုရောမြတ်ကြွားတော်မူလာတယ်ဆိုတဲ့တဲ့င်းကို ဝိဒါခာရဲ့အဖေတနေတရားတထေကြီးကကြားတဲ့အခါကျတော့အင်းဝိဒါခာခုနှစ်နှစ်သမီးလေးရှိသေးတယ်မြတ်စွာဘုရားတာထေတကြွသွားတော့အဲ့ဒါသူသမီးနဲ့နောက်ကအမျိုးသမီး900ကိုမြတ်စွာဘုရားကိုကြိုရအောင်ဆိုပြီးတော့ဒီခုနှစ်နှစ်သမီးလေးတွေကိုအကုန်လုံးတန်းစီပြီးတော့တထေကြီးကတန်းအိုးလေးတွေ ကောင်းမွန်မှာတင်ပြီးတော့ဟဲ့မြတ်စွာဘုရားကြွလာတဲ့ပန်းအိုးနဲ့ကြိုကြဆိုပြီးတော့အဲ့ဒါဝိဒါခါတို့ပန်းအိုးလေးတွေနဲ့ကလေးတွေရှိရတန်းစီပြီးတော့ဗောလေခုနှစ်နှစ်အရွယ်အတူတူတက်တူရွယ်တို့ခုနှစ်နှစ်အရွယ်ကလေးတွေတန်းစီပြီးတော့အဲ့ဒါရှေ့ရနေပြီးတော့ကြိုကြလာမြတ်စွာဘုရားကြွလာတာဂေဒမျိုးလည်းကောင်းမန်းတဲ့ကြီးမှအဲ့ဒီကလေးတွေရှင်းနာထိုင်ပန်းအိုးတွေချဘုရားကြိုးစိုးကြဘုရား
Solajabado, Abamaro, Amadan, Badam, Bamaro, Mizuno, Badam, Abamadana, me and the Ibamata, Yatamata, Bibi Tabe Hor. Tali Hor. A coup, you're the Laujana, Balaujana, Bang, how many Dawaja? Abamado, Amadan, Badam, Bamaro, Mizuno, Badam, Abamadana, me and the Ibamata, Yatamata, with us and thought about the God, eh? Kevalonia knows what it is. เมียมาบ่ปารมีมวยมูบ่าวดิสุลาดาหาวิบากาโดหาดิปารมีหาผิดลาดาบะยะตะกะวะตะปิ้งจาละมะลောက်จาเด้เด้เอสุลาดามวยมูบ่าวตะคาเด้ฐานะสวาดิทีละสวาดิวิบัตนะสวาดิแต่จังบ่ยรู้เบยตาบ่บ่ยิปโยจินนะติวิบัตนะอะลุโกอะเทมะเตนะวิบัตนะอะลุสุอะกุดายอกีโดอะโตชุบโยยินมูยมูบ่าวกูปารมีมิ้วปารมีมวยสุเลยดา အခုဝိဒါခါတို့ကြည့်ဖေဘဝဝမထိုင်လိုက်ရဘူးထက်ချင်းတခါတည်းသောတာပန်တည်တယ်ဆိုတော့အံအောဘူးတော့ကောင်းတယ်ဘာအံအောစရာလို့တည်းသူပါရမီမျိုးစေပါရမီမိုးရေမိုးပေါကသူစုထားပြီးသားကြီးကိုတခွတ်တပလန်းလောင်းလိုက်ရုံနဲ့တည်းကိုတခါတည်းဒီအိုးကြီးကရှံကြသွားတာအရိယာဖြစ်သွားတာလက်စားတက်တဲ့အချောင်ရတာဟုတ်ဘူးစုခဲ့လို့ဘာဖြစ်ခဲ့လို့ရတာလဲအဲစုခဲ့လို့ရလာတာယောဂီတို့လည်းကိုတရားမှတ်တယ်ဆိုတာဒါစ
ပြစ်ထုတ်လိုက်ရတာမဟုတ်ဘူးဒီကုသိုလ်ကောင်းမှုဆိုတာကိုယ်နောက်ကအကျေတော့ပမာလိုက်ပြီးတော့စုနေတာကိုကိုကိုအားပေးရတဲ့ငါပါရမီမွေရေပေါ့စုနေတာငါဥက္ကာရီတင်ညူပုဂ္ဂိုလ်တော့ဖြစ်နိုင်ဘူးဘာလို့ဥက္ကာရီတင်ညူပုဂ္ဂိုလ်ဖြစ်နိုင်ဘူးဆိုတော့ဒီတရားဝဲစီတိုင်းမှာတရားနာမသွားဘူးလားဝဲတိုင်းမသွားနိုင်တာတော့မှဒီတရားဟာကိုယ်တဏ္ဍာတ္တဆောင်မှာတရားတွေနာဘူးတဲ့အချိန်
ဟောကာလိတင်ညုပုဂ္ဂိုလ်ဆိုတာဘုန်းကြီးပြောပြီးဒီဘိုက်ကလေးပဲနာနာတပုတ်ကလေးပဲနာနာဆုံးနာနဲ့အရိယာဖြစ်နေတယ်ဒါမေးတရားကြီးတဲ့ခြင်းတရားနာရုံနဲ့အရိယာဖြစ်လာဖြစ်တယ်တရားနာနေရင်းနဲ့ကိုလေအတိတ်ကအထုတ်ကြတဲ့ဝိပဿနာဉာဏ်ကလေသူ့ကိုပြန်နှိုးတော့တယ် တရားနာနေရင်ခန္ဓာနဲ့ဉာဏ်ဆိုင်ပြီးတော့ရှုတယ်ဘယ်လောက်ကြာလဲ၅မိနစ်၁၀မိနစ်ကြာဘူးချက်ချင်းသောတာပန်တည်တယ်တရားတော်ကလည်းအံ့ဩဖို့တော့ကောင်းတယ်နော်ပါရမီမိုးရင်မိုးပေါက်ရေစက်တွေဟာစုပါများလာရင်ဒီတစ်ခွက်တစ်ဖက်လားလေးလုံးလိုက်ရုံနဲ့ကိုတခါလဲဆန်ကြသွားတော့တာပဲအဲ့တော့ဒီတရားလို့အားထုတ်တယ်ဆိုတာတရားလို့အားထုတ်ဒီကအချိန်မပြုတ်အသုံးပြုပါ นายมิเนี่ยไม่เล่นไม่กว่าหมูยาได้ไม่ใส่ไม่จ๋าโกก็เบยเฉยมาชุ่มันเย็นเนี่ยตอดามาเพียงแม้ตะการังเพียงแม้อนาคังเพียงแม้สู่ดาบรู้มาไม่ติดในเนี่ยตั้วจ้ะหมดแล้วพระอาจารย์กอดอเมฆก็ตริปทานะทุฏฐานมาตวาได้คาแล้วชุซ้าได้คาแล้วชุนอกซุจินจริงๆเนี่ยอ่อเล่ซ่นเนี่ยญามาแล้วตติกาพี่แล้วมัดนี่ตีโคขึ้นมา ยะหานะไม่ผิดพูดะซ้นๆจังตะช้องมาไม่ผิดพูดะดิซ้นๆไม่รู้ดิซ้นๆไม่ยะหานะผิดตัวละอปาเตยะดิซ้นๆไม่ยะหานะผิดตัวละอปางาเสบะผิดโหลเลยสรุปซ้นซายินเนี่ยหมัดนี่ดาเป็นตัวละตีโหขึ้นมาอริยะใต้ป้อดาตีโหมาหมัดนี่ดาโหละซายินเนี่ยหมัดดาเป็นตัวยินเนี่ยหมัดดาไม่ยะหานะหมัดดายะหานะไม่ผิดพูดะติเปไม่ผิดพูดยะหานะไม่ผิดพูดะซ้นๆไม่ผิดพู เดี๋ยวตริปัฏฐานเอาเลิกโซราอเชิงพี่ตติกะพี่รอตติกะพี่รอตติกะพี่รอชุนี่กุกกุโกเลยอ้าไปยาเดกุกกุโกอ้าไปยาเดงาปารมีโมยิโมบ่าวสุณีราโมยิโมบ่าวสุณีราพยายามดาดิเนี่ยตื่อยงาเพิ่นปูอองถ่ายพี่รอเตียนอ้าไม่ท่องยาดอกกูตะบုတ်กะเลนานละยงเนี่ยตะจองเลนานละยงเนี่ยงาปิหลุปิเกโอจีผิดอองปารมีขันธ์โกเดโกปารมี โมยิโมบ่าวติลောင်းแท้ลောင်းแท้ลောင်းแท้แท้รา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 ดิโลลงนี่ดาดิจ้าละมาพญาเนี่ยด้วยมยานันเนี่ยด้วยมั้ยส่วนยากาละมาตอดาบาลแล้วขึ้นไหนเนี่ยตะการังแล้วขึ้นไหนเนี่ยลောင်းแม่หลูอ่ะอศีลเนี่ยโกมาออกอ่ะอคันชื่อบ่เยี้ยจีดิบ่ชื่อบ่เยี้ยจีดิแกคุณน่ะอยู่จีเลลงเนี่ยมาโอ้เพิ่นกัดนี่เด้ ရေဦးဆိုတော့များများလောင်းရတယ်တဝက်တချို့ရှိတဲ့ဟာကြတော့ပိုလောင်းရတယ်ဩ
လည်းဘင်းဝရောက်နေတဲ့ဥကြတော့တစ်ခွက်တစ်ဖလားလောက်ပဲလောင်းလိုက်ရတယ်ဒီတိုင်းပဲအထုတ်တဲ့နေရာမှာပဲဖြစ်ဖြစ်ဟောတဲ့နေရာမှာနားတဲ့နေရာမှာပဲဖြစ်ဖြစ်ကိုကစုထားတဲ့အခါကျတော့လောင်းတဲ့လူကလည်းနည်းနည်းလေးလောင်းလိုက်တာနဲ့ပြေးချန်သွားရောမစုထားရင်အကြာကြီးလောင်းနေရလားဝိဒါကခုနှစ်နှစ်တည်းမင်းရဲ့သောတာပန်တည်တယ်ဆိုတာစုခဲ့တာကိုသူကမ္ဘာတသိမ်းကြတယ်ဝိဒါကကမ္ဘာကြီး
ญาติโยมก็ตั้วเลยล่ะตุนนี่ดันตาวุฒิมาตุยောက်ว่าตุมนะตะเท่เดคาไดโซยตุตะเงินจีนตะมียောက်ว่าเนี่ยว่าสกาฤดีเปียวสู่ไอ้นี่ก็ตุ๊ดดอกไม่เสร็จไหนโหจิโอเงินเนี่ยเช็ดเปี่ยวเลยอ่ะบาลงเนี่ยไม่รอเนี่ยสวาพะย่ะจั่วมาเนี่ยเพียงอ่ะพะย่ะสู่ได้อตันจ้าได้ก็ปิติฤทธิ์ปิ๊ดปิ๊ดโหผู้จินไล่เดพะย่ะอนาตะเบิ่นเนี่ยกบ่าตะไถ่ป่าตะมีขึ้นล่ะ โมลินทร์นี่ไม่ทราบหมู่ขันธ์กูอ่ะอย่างนี้ท้วนนี่ดาโมลินทร์ไม่ทีนี้တော့ตะคาเร่นักสวาพญาရှိတဲ့အရာကိုသွားပြီးတော့မြတ်စွာဘုရားတရားနာလေးချောင်းမဲအဲ့နှစ်ချောင်းမဲရှိတယ်အပိုက်နဲ့ဆိုလေးပိုက်ပဲရှိတယ်နာတပိန်ဟာဒါလေးခေါ်တာဟိုသူမနာအိဆုံးသားမလားဒီဦးအဲ့ဒီမှာနေမြတ်စွာဘုရားနဲ့သူရွတ်တည်ပြီးအဲ့မှာသောတာပန်တည်ပြန်လာပဲသူလဲဒါဒါကဘုရားနဲ့ထိတ်တိုက်တွေ့ရလို့ ဝိဒါခါကလည်းခொနှစ်နှစ်နဲ့သောတာပန်တည်တယ်အနာတပိန်ကလည်းဘုရားတရားနာရလို့ဟောဘုန်းကြီးတို့မြတ်စွာဘုရားသာသနာတော်မှာပညာအရာမှာဣတိတေယမေရှင်သာရိပုတ္တရာအလောင်းနဲ့သွားတွေ့တဲ့အခါကျတော့ကိုရောကြွလာတဲ့အိန္ဒြေတေကောင်းတဲ့နေတာထိုင်တာကြည့်ရတာအိန္ဒြေတေရှိတာပဲသူတော်ကောင်းတရားရှိတဲ့ထင်တယ်သူတော်ကောင်းတတ်ခံရှိတယ်ထင်တယ်ကိုရောနာသွားပြီးတော့မေးအောင်မယ်ဆိုပြီးတော့မေးကိုရောပဲဖွဲ့လို့ခေ
ye barami mo ye mo bao de su bao ta da pye lu pye ge o ji de ta kwa ta pha la long lai yong ne shan ja twa da ta ja wo lo ko yi lo da ga ra ma ri yogi ri ta ya ma ni de so da barami mo ye su ni da ba lo ni da le do ji da ma ta ya lo a tho ti kha အချိန်မဖြုံးအသုံးပြုပါအချိန်မဖြုံးအသုံးပါနာယီမိနစ်မလင်းမကွာမူရတိုင်းမဆိုင်မကြပါတရားအလုံးအထုတ်သီခါအချိန်မဖြုံးအသုံးပြုပါနာယီမိနစ်မလင်းမကွာ မူရတိုင်းမဆိုင်မကြပါအေကိုမူရဖြစ်ပေါ်လာတဲ့တတိကပြီတော့မှတ်နေငါပါရမီမိုးရင်မိုးပေါက်တွေစုနေတာစုနေတာစုနေတာနဲ့ကပထမတောအောက်ကာတိတင်ညူပုဂ္ဂိုလ်နောက်တကပြန်ရှင်ကိုရောမြတ်ကရှင်သားတော့နမနဲ့ပုဂ္ဂိုလ်ကြတော့ ဝိပစ္စည်တင်ညူပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်တဲ့လဲဝိပစ္စည်တင်ညူပုဂ္ဂိုလ်ဆိုတာကတော့ဘုန်းကြီးတို့ပြေသားရေတရားစက်ကတခေါနှစ်ခေါပြောယုံတဲ့တရားတို့တရားများမရဘူးတဲ့သူကတော့သုတ္တန်ကြီးတစ်ခုလုံးကိုအကျဲ့ချဲပြီးတော့ဥပမာဥပမေယရေဆောင်းပြီးတော့နှစ်နာရီသုံးနာရီအဲ့ဒီလောက်ကြာအောင်ဟောမှ จตังเวเนปุคคโกกทุติยะยีโอเนดูเรตองโจตะโชโลเนละนะโชเวสิดาโกยีอะเอริโดตู้โกจาโดพะยากะติเดดาวิปิสิติญูปุคคโกเวงะพะยาเตยะโดโกโตโตนี้ฮ้อโลมะผิดบูตู้โกงะอะเจฮ้อมาผิดเมซอบิโดตองตันนี้ตะคุโลโก
สัตติมิรณนายจายจามะ3นายจายจามะไอ้หลอฉิ่งไปพี่รอตู้โหขอยาพี่รอญาติสวามีญาติกรณ์เมียฮ้อรอมูเดเตียโกนาจาพี่รอตอตัปปันตะกะระกะอนาคายะหันนาผิดตวาเดปุคคโหมโยหาทุติยะยีโอเนดูเดสาโลเปียวยีวิปัสสิติญูปุคคโหปะปุคคโหเด နောက်တကတတ္တယပုဂ္ဂိုလ်ကြတော့ဘေဒတ္တိတတ္တယယေအိုးကြီးကဘယ်နှချိုးပဲရှိလဲ၃ညချိုးလိုက်ရင်တချိုးပဲရှိတယ်၃ညချိုးလိုက်ရင်တချိုးပဲရှိတယ်ပုဂ္ဂိုလ်ကိုနေရပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်တဲ့လဲအတူကတော့တရားနာလိုက်ကျင့်လိုက်တရားနာလိုက်ကျင့်လိုက်တရားနာလိုက်ကျင့်လိုက်ဟာလောက်ထက်တရားနာတခါလေးကြီးကတချိုးပဲရှိတာဟုတ် တရားနာလိုက်ကျင့်လိုက်တရားနာလိုက်ကျင့်လိုက်ဆယ်နှစ်ကြာရင်ကြာမယ်အနှစ်20ကြာရင်ကြာမယ်တရားသူတရားများရဖို့လို့လနဲ့နှစ်နဲ့ချီပြီးတော့ကြာမယ်တဲ့သူ့ဘုန်းကြီးတို့ရိတ်တာကမ္မထမ်းတိုက်တွေမှာဘုဂုတ္တမဟာစီးတို့ရိတ်တာတိုက်တွေမှာတချို့ကြောင်းနေဆောက်ပြီးတော့ယောဂီတွေရောက်နေတာတချို့ကြောင်းဆံမကြီးတွေတချို့ပင်စင်စားကြီးတွေရှိတယ် ဒေတာရောက်နေတာမလောက်ကြာအနှစ်20ရှိပြီဘာဖြစ်ဘာမှမဖြစ်ဘူးဘာဖြစ်လို့လုံးဆိုတော့ဟိုကအနှစ်30ကြာရင်ကြာမယ်40ကြာရင်ကြာမယ်ဒီညာနာဖြစ်ဖို့လို့ညာနာဖြစ်ဖို့ထားပါလေသောတာပန်ဖြစ်ဖို့လို့ကိုအဲ့ဒီလောက်ကြာကြာဆိုတော့ဘာဖြစ်လို့ကြာတာလဲပြီးတော့ဒီကသုံးညတချို့ပဲရှိတယ်ဆိုတော့ဒါနဲ့အရေးကြီးတယ် အဲ့တော့ဘုန်းကြီးတို့တရားတော်မတွေယောဂီတွေရတဲ့အချိန်လေးဟာလေရတဲ့လောက်ခန္ဓာကိုယ်ကြီးအိုးကြီးတွေကိုပါရမီမိုးရေမိုးပေါက်ခါဖြစ်နိုင်တဲ့လောက်တာဖြစ်သွားဖြစ်နိုင်တဲ့လောက်တာဖြစ်သွားမိုးရေတွေများလေလောင်းရတာတက်တာလေအခုဒီမှာပင်မခံပြီးတော့အရေးပြခံပြီးတော့အားထုတ်ထားတာနေအလဟသမဖြစ်ဘူး နောက်ဘုရားရဟန္တာတွေနဲ့တွေ့လို့ဟောလိုက်ရင်လေဘယ်လိုတက္ကထာလေးတမုတ်လေးနာကြားလာတယ်သွားပြီးနေပါဝင်ပြီဘယ်လောက်ကောင်းဆုံးဆိုတာအေးဒါကြောင့်မလို့ဘုန်းကြီးတို့ဒီဟောကျောမှာမဟာသီဝတဲ့မထေကြီးတပါးရှိတယ်ပရိယတ်ဒီစာပေတွေတရားမီးတော့တန်ဃာတွေကိုစာပေပို့ချနေတာစာတင်တိုက်ကြီးရဲ့ဗရဏနာယကဆရာတော်ဘုရားကြီး ပိတေကသုံးဖို့ကိုဗျံဗျံကွက်တက်တယ်မင်းနဲ့မိုးလင်းလာနဲ့တုံးခေါက်ပြီးတော့စောစားပြီးတယ်ဟေးကိုတော်ဒီလာစာချမဲ့တို့ချကိုတော်တအုပ်ဆင်းသွားလိုက်နောက်တပါးနောက်တအုပ်စုတက်လာလိုက်တန်ခါ200 300ချလာပဲပြီးသွားတယ်နဲ့နောက်တုံးခေါက်တာပဲတက်လာပဲနာပဲစာတမ်းပဲကိုတော်တန်းစီပြီးစောင့်လေးစောင့်အဲ့ဒီလိုနဲ့ပရိယတ်ဒီစာပေတွေသင်ပြီးတော့နေလာလိုက်တာဘက်တော် 60ရောက်လာပြီဘယ်လောက်ရောက်လာပြီလဲတတော်ရှင်းရှင်းရောက်လာသူ့စီမှာတပည့်ခံပြီးတော့သွားတဲ့ပုံကိုယ်တွေထဲမှာလဲပရိယတ်ဒီတန်တဲ့ပုံကိုယ်ကလည်းပရိယတ်စတင်တိုက်ပြီးပြန်ဖွင့်ပေါ့ပရိပတ်တန်တဲ့ပုံကိုယ်တွေကလည်းကမ္မထံတရားတွေအားထုတ်ပေါ့အဲ့ဒီမှာယဟန္တာတော်တော်များများဖြစ်ကုန်နေတယ်သူတပည့်တွေထဲမှာအဲ့ဒါတနေ့တော့ယဟန္တာတပါးကမစိတ်ကူးပေါက်သွားလဲမသိဘူးငါတော့ယဟန္တာဖြစ်တ
ငါဆရာတော်ကြီးဒီလောက်ပရိယတ်ဒီစာပေတဲ့တရားပို့ချပြီးတော့နေ့ကိုပရိယညဘုပရိပတ်နဲ့ငါဆရာဟာပရိပတ်အထုတ်တဲ့အောင်းမိတယ်ငါဆရာပရိပတ်လို့မှအမထုတ်ပဲနဲ့ပရိယတ်ဒီစာပေနေနေတာငါဆရာတရားအမထုတ်ဘူးတရားအမထုတ်ရင်ဒီပရိယတ်တတ်တဲ့နဲ့တွားနေလို့ပုထုဇဉ်ဘဝဆိုတာပြောမရဘူးဩပရိယတ်ဒီအာဟုနေလို့မဖြစ်ဘူးပရိပတ်လည်းပဲအထုတ်မှာတရားဉာဏ်ဉာဏ်အောင်ဖြစ်မှာလူဟာစိတ
ไม่ใช่มึงก็เสียรอดนะตั้วไปแล้วตะดิไปมาเว้ยลูกเปี่ยวนี่ล่ะจาไปดิอุเซนเลยหาเนี่ยหาน่ะဖြစ်เนี่ยโตได้มาตั้วนี่ล่ะทีนี้มาไปดูเปิดตาหมัดท่านเนาะยะหันตามัตตาลิยะหันตาอาจารย์โกติเด้
ဘုရားတို့တရားတော်မှာဒီကအခုဘယ်မှာပါရင်ဆိုအမေယဟန္တာယဟန္တာကိုကဘာမှအစင်မှမရှိဘဲနဲ့ဟိုပုဂ္ဂိုလ်ယဟန္တာသွားပြောလို့ပြောမဟုတ်ဘူးပြောလို့ပြောဟုတ်တယ်ပြောလို့ပြောဒါဟုတ်တာမဟုတ်တာဘာမှမွေပါနဲ့ကိုကြည်ညိုခြင်းကြည်ညိုလိုက်အခုဆရာလုံးတဲ့ပုဂ္ဂိုလ်ကဘုရုစေတပည့်ကယဟန္တာဖြစ်နေပြီမသိဘူးတပည့်ကတော့ဆရာရဲ့စိတ်အစဉ်ကိုဆင်ခြင်ကြည့်လို့သိတာဆရာကဘုရုတင်
Then it will be a little easy video. She cooked it all. Mawazin Bayade. The way all. She be at Hama. Sawali the wall of Texilopia. Maahu. Get I added Lubiola. Maahu. What a gama sawali be. Manemulene at the Layeresa. And any more to the Tawama Maahu. တမီးတို့ရှင်ရှင်များဟိုဆုံးကကြွရင်းနေပြီးတော့နောက်ကနေရှင်များနောက်ကနေလိုက်ပြီးတော့ရှင်မရစီရစာဆိုတပြီးတော့နောက်ကလိုက်ဆိုမယ်အဲ့ဒီအချိန်မှာလည်းဦးဇင်းနေဟောကဆုံးကတော့ရင်းနေလည်းငါနောက်ကနေစာဆိုခိုင်းတာစာတင်ခိုင်းတာတွေရှိသေးတယ်စာတင်နေတာတွေရှိသေးတယ်အဲ့ဒါလည်းမအားဘူးတဲ့ဆိုတော့ဟိုအချိန်မေးလဲမအားဘူးဒီအချိန်မေးလဲမအားဘူးဒီအချိန်မေးလဲမအားဘူးဒီအချိန်မေးလဲမအားဘူး तू အားတယ်ကိုမရှိဘူးစာတော်ကြီးလည်းသူ့ဆရာသူ့ထုတ်ပြတယ်ဒီမှာကြည့်ကွာတယ်ငါဒီမှာစာဝတ်တက်နေတဲ့ကိုတော်တွေနင်းနင်းနုံမဟုတ်ဘူးတဲ့ ဆိုတော့ဥဒိလေးကမေးတယ်။အော်ဒါဆိုလို့ရှိရင်ဗျာတဲ့ဆရာတော်အားမှာကတေမပဲပြန်တော်မူမှပဲဆရာတော်အားတော်မှာပေါ့ဗျာ။တေမင်းခေါ်မှအားတဲ့သူဘာတယ်လဲပြေးတတ်ရင်တေမင်းခေါ်မှပဲအားတော်မှာပေါ့ဒီတိုင်းဆိုဆရာတော် ကောင်းပါပြီဗျာမအားလဲနေပါတော့တပည့်တော်တရားမှာရှာပြီးတော့စာသွားတက်ပါတော့မယ်ဆရာတော်ရှင်မှာတပည့်တော်ငငယ်တုန်းကစာသင်ခဲ့ဘူးတဲ့ဖရာလို့ဆရာတော်ဘုရားကြီးကိုဥချပြီးတော့ပြေးတိုက်အဲ့ဒီဆရာတော်ရှေ့မှာပဲကောင်းငင်ကနေပြန်သွားလာလာတော့ကကုန်းကျောင်းလာတာကောင်းငင်ကနေပြန်တက်သွားဒီတော့ကဆရာလုံးတဲ့ပုဂ္ဂိုလ်ကပညာရှိများတော့သတိထားတယ်ဟာဟာတခါမှသူရှိရအဲ့လိုကောင်းငင်ပြန်သွားလာသူမတွေ့ဘူး
ငါလာပြီးဆုံးမသွားတာဟိုတတိပြီးသွားတာဟိုငငယ်ရွယ်လေးတွေယဟနာဖြစ်နေတယ်ငါတက်တော်ရှစ်ဆယ်ရှိနေပြီကိုကျင်းကြီးငါဘာဖြစ်သေးဟိုငါတပည့်ကတော့ယဟနာဖြစ်ငါဆက်ရမယ်ဘာမှဖြစ်နိုင်တယ်ရှိတယ်ဘာမှကြာမှမဟုတ်ဘူးအားထုတ်လိုက်လို့ရှိရင်အားထုတ်နေတဲ့ငါကိုတိထားပြီးတာငါငါတော့သူများပို့ချနေလို့သူတို့တော့ယဟနာဖြစ်သေးတာပဲငါဘာလို့ယဟနာမဖြစ်ရမှာမလဲဆိုပြီးတော့ တောက်ခောက်ပြီးတော့ပြေးတိုင်းတန်ဃာတွေခေါ်ပြောလိုက်တယ်ဒီနေ့တည့်ရဲ့ဇာဝပိတ်တယ်ကွာဒီနေ့အစာမသေးဘူးကွာဆရာတော်ဘုရားဘာဖြစ်လို့လဲတော်တဲ့တော်မလို့မနေ့ကပြန်လာခဲ့တယ်သူ့ကိုယ်သူသိအထင်ကြီးတာဒီဆိုတော်ကြီးကဒီညတညလုံးတရားထိုင်မယ်မနေ့ကယဟနာဖြစ်မယ်ဓမ္မဘုရားဆိုပြီးတော့ဦးဇင်းနေပြန်သွားတော့တပိတ်လေးလွယ်ပြီးတော့တောက်တဲ့ဝင်သွားတာ မတ်တယ်တပည့်အောင်မှာမအိပ်ဖဲနဲ့တညာလုံးမှတ်တယ်မိုးလေးတော့ဘာမှမဖြစ်ဘူးတောတာပန်လင်းပြီးဘုရားကလည်းအနာကလည်းမရဟန္တာလည်းမဖြစ်ဘူးပြန်ကဲမဖြစ်ရှင်နေကွာတရက်နဲ့မဖြစ်နှစ်ရက်ပေါ့ရက်ပေါ့ရှစ်တရက်တော့ရတယ်နှစ်ရက်အားထုတ်တယ်ပေးတတ်တယ်ဘာမှမဖြစ်ဘူးသုံးရက်အားထုတ်တယ်ဘာမှမဖြစ်ဘူးလေးရက်အားထုတ်တယ်ဘာမှမဖြစ်ဘူးအားတော့အားထုတ်နေတယ်တနည်းပြောလို့ရှင်းရင်ဘ
ဟိုတလောက်တောင်မှာအထုတ်တာမရနေဟပြန်တာကောင်းတယ်ဆိုပြီးမပြန်ဘူးကဲတုံးလာဆိုတော့မဖြစ်နောက်တုံးလာနောက်တုံးလာกว่าနောက်တုံးလာกว่าနောက်ဆုံးအဲ့ဒီတော့တဲ့မှာပြေးတာဟေးတဝါဆိုလိုက်ယဟနာမဖြစ်တဝါဆိုလိုက်ယဟနာမဖြစ်နဝါဆိုလိုက်ယဟနာမဖြစ်တုံးဝါဆိုလိုက်ယဟနာမဖြစ်နေအနှစ်30ကြာပြန်ဘယ်လောက်ကြာတယ်တဲ့တရင်ကျော်လမ်းပြင်းနေရောက်ပြီဆိုရင်ငိုပြီအဲ့ဒီဆရာတော်ကြီးဘ
ဒီကြောင့်လာပြင်းနေကြောင်းပြီးဆိုချုံးဝှင်းချမ်းကုန်တာပဲငါမှန်တာဒါဘာမှဖြစ်မလာဘူး အဲ့ဒါတရင်ကျော်လာပြင်းနေကြောင်းပြီးဆိုချုံးဝှင်းချမ်းကုန်တာပဲငါမှန်တာဒါဘာမှဖြစ်မလာဘူးအဲ့ဒါ၃၀ပြီအာထုတ်တာလည်းပေါ်ပေါ်ရော့ရော့အာထုတ်တာမို့ပြင်းပြင်းထန်ထန်ကိုအာထုတ်တာနောက်ဆုံးရေမချိုးတာလေအနှစ်30ပြီဒီမချိုးတာဘယ်လောက်တဲ့အနှစ်30လုံးလုံးရေမချိုးတော့ရေချိုးချိန်ကိုမပေးတာအာနှစ်ချိန်ကိုမပေးတော့လားဆုံးကတည်းကတတိပဋ္ဌာန်နဲ့ထွက်တယ်စာတတိပဋ္ဌာန်နဲ့စာတယ်အဲ
Any love, give me than an adult, and it don't the adult. Bama, you know, and it don't the lady, what the current language is, my to a bit of tone, which are cut a water. I am by a water. Eddie Saroji, Dojon, Dongyong, Saudi, and Saroji, Gino, need a dip in my song, need another million of us, you go, another million, gee, oh, Saroji, Oji, oh, one, the sister, you might tone, which are being more like that, they are my aloe. เตยามะยะโหลเดที่สรอจีตติเปยออกมาเบลุโซบิ่ดติเปมวานนี่งูตันไปดางูตันไปดอฉะรอจีอ่ะทีนะอะมิ้วตะมี้เล่ไม่สิเบเน่เบเน่อะมิ้วตะมี้ตันจ้าบาล่ะเบยอ่ะนี่งูนี่บาลิโหจีทีจีนี่ช่องจีงูนี่เองอ่ะดิจีฮะงูอ่ะบัวตันจ้าเลยงูนี่ล่ะบ่รู้เลยตะเว่ดอมาบาเบยอ่ะนี่บ่รู้เลยติเปซ่องนี่เดนัตตะมี้บาเบยอ่ะฮะเช่นน่ะล่ะ ဘာလို့ငိုနေရလဲနေ့ရက်ညနေရက်လို့လားအမလေးနတ်သမီးဘယ်ရောက်ကြရှိမလဲမရှိပါဘူးခင်ဗျာဘာလို့ငိုနေလဲတိဘူးလေခင်ဗျာခြေဖျားငိုတာတွေ့လို့ငိုရင်တရားတို့တရားများများရာမလားလို့တပည့်တော်ငိုပါတယ်ခင်ဗျာအာငိုတယ်တရားရာမလားဟဲ့ငိုတယ်ဆိုတာဒေါသပဲငိုတယ်ဆိုတာဒေါသငိုတယ်ဆိုတာဘာလဲပြည်တော်လို့အိမ်ဒီမှာတချို့အမေတို့အဖေတို့သားတို့သမီးတို့တည်ရင်မငိုဘူးလား ตาเตยโลตาแลซ้องหาดีเดกุขขันนากูมาแลอกุตุผิดตวาดีเดงูดาอก้าวหมอบูเปยตัยอธอตาจองโหราตะชู่เมียบะลောက်ธอตาสิแลกุญญ์มากูถุไตนะกองเนี่ยซอกเลยอาเตยงาดาเตยไล่ชินเนี่ยงาดาเตยไล่ชินเนี่ยงาดาเตยไล่ชินเนี่ยกองเนี่ยไตเนี่ยซอกหิมะติตุบะยะลูกะซอยาเลยไม่ลุกมาเนี่ยโดยไม่ลุกมาเนี่ยโดยไม่ลุกมาเนี่ยโดยธอตาดิผิดปิ๊ดตะคาแลงู ကိုယ်တော့တတိယသွားနေအိုဟုတ်သားပဲငိုနေရင်ပဲတရားရမလဲငါတို့လက်ပိတ်တိုင်းငါငိုနေတာမဖြစ်ရှိဘူးဖြစ်ရှိဘူးအဲ့တော့မငိုဘဲနဲ့အငိုတိတ်မှာပဲဆိုပြီးတော့အဲ့ဒီမှာတိဝမတိကြီးကလိုင်ငိုတဲ့ပြန်သွားပြီးတော့မျက်နှာသိကြလာတဲ့မျက်ရည်တွေအကုန်လုံးတစ်ခါတော့တုတ်ပင်ရှင်းလင်းပြီးတော့တရားတတိဝိရိပညာသမารီအဲ့ဒီဘုံ၅ပါးညီသွားထားပြီးတော့ဝိပဿနာတရားတွေကိုပြညာကျုပ်ကိုအထောက်လိုက်တာ တထိုင်သွင်းมาပဲအရဟတံကိလေသာအတော်ခွာလျောကုန်ခန့်တဲ့ယဟနာဖြစ်သောပါပူနီကောင်းစွာမဲ့သွေဆိုင်ရောက်တော်မူခဲ့ပါပြီဒကာအဲ့ဒီမှာတိဝမထေကြီးအကြောင်းဘုန်းကြီးဟောတာတာရှိတယ်မျက်ရည်မိုးနဲ့ဝေးစေကြောင်းဆိုပြီးတော့တရားတိတ်ခွေလေးရှိတယ် ကြာပါပြီဟောတာတော့မာသီသိတ္တာကြီးမှာယောဂီတွေကိုဟောတာဒါကဖြတ်ပြောတာ။ယဟန္တာလည်းဖြစ်လဲဖြစ်သွားတော့ပိဋကတိစတုမဟာတာဝရိဏနတ်တို့နေပါကိုအစိုးရတဲ့တရားမင်းကြီးကဒီဦးကြီးပခုံးကိုထမ်းလို့ဆင်းလာတာနတ်ကြီးကအနောတတကြီးတွေနဲ့ဆင်းလာပြီးတော့လိုင်ကူထဲဝင်လာလင်းထိန်သွားတာလိုင်ကူကြီးတခုလုံး။ဒါနဲ့မှာဒီပါမထေကြီးကမေးတယ်ဘယ်လိုလဲတပည့်တော်တရားမင်းမှာဗျာ။ ပဲနေမြတ်စွာဘုရားလက်ထက်ကအဘိက္ခန္ဓာယရတ္တိယအဘိက္ခန္ဓာဝဏ္ဏကေဝလကပံညသကောင်ကျော်မှနတ်တေဟာလူပြည်ကိုဆင်းနေပြောတယ်ဘယ်နဲ့နေငင်းကြောင်တောင်ကြီးတရားမင်းကြီးဘာလာလုပ်တယ်လဲလိုက်ကိုယ်တွေကိုဒီဘက်ကအိုးပါပါလဲရေးပါဖေရဘာလို့ဖို့လဲရှင်ဘုရားခြေတော်တော်ကိုတပည့်တော်ဆေးပေးမလို့ပါဖေရအနှစ်30တိတိရှင်ဘုရားဒီမချိုးခြေတော်ကိုဆေးပေးနဲ့ဒီချိုးချိန်လေးတောင်မပေးပဲနဲ့ရှင်
တရားအားထုတ်ရင်တရားမင်းကြည်ညိုတယ်တရားအားထုတ်ရင်ဘာဖြစ်လဲတရားမင်းခြေလာဆေးပေးတယ်တပည့်တို့ယောဂီတွေလည်းအခုဘာလုပ်နေတာလဲအဲအားထုတ်နေဘယ်သူကြည်ညိုလဲအဲတရားမင်းကြည်ညိုတယ်ညညကြအပေါက်ဖွင့်ပြီးတော့ထားကြည့်တရားမင်းဆင်းလာပြီးဆက်တော့လာဆေးနေရောပဲနော်ယောဂီတွေတခါလုံးဝမ်းပိတ်တာအဲ့တော့မာတိဝမတေကြီးကပြောတယ်ဟာလူတို့ရဲ့အနတ်ဟာ တရားတွေနတ်တွေဓမ္မတွေကဆက်နှယူနာကနေပြီးတော့အနန္တနာနဲ့လို့ပြောတယ်တဲ့ဟုတ်တာပေါ့နတ်ပြည်ကနတ်တွေဓမ္မတွေတရားတွေကဘိတ်လို့ပြေးတာရေအဘောဒလုံလုံပြီးတော့ချွေးတို့တွေးတို့နှတ်တို့တလိတ်တို့မထောက်ဘူးတဲ့တတိချွေးနဲ့တွေးနဲ့ဂျီးနဲ့နေဟာနတ်ပြည်ကနတ်သိန်းနဲ့သားတွေကမခံနိုင်ဘူးအဲတော့သွားသွားသွားမဆေးပါနဲ့ကွယ်ရပါတယ်ငါကခတ်ဆေးပါမယ်ပုတ်ပါဘူးဗျာ ရှင်ဘုရားရဲ့တိလယန္တသမာဓိယန္တပညာယန္တတွေကနတ်ပြည်ထီအောင်ကိုလိုက်တဲ့ပြီးတော့လာပါတယ်တရားမလို့တပည့်တော်ရှင်ဘုရားခြေတော်ကိုရှေးခွင့်ပေးပါဘုရားဆိုပြီးတော့အဲ့ဒါကုသိုလ်လိုခြင်းလို့အနောတတရေနဲ့အဲ့ဒီမှာဒီဝမထေကြီးရဲ့ခြေတော်ဆုံးတော်တရားမင်းကြီးကိုယ်တိုင်ပတ်သက်ပြီးတော့ရေးရှေးပေးတယ်တဲ့ဒီဟုတ်ခဲ့မှာအနှစ် 300 ကြတယ်တရားအထုတ်ရတယ်အဲ့ဒီပုဂ္ဂိုလ်မျိုးကဘုန်းတို့ပေးတဲ့နေရပုဂ္ဂိုလ်ဘာပုဂ္ဂိုလ်တဲ့လဲနေရပုဂ္ဂိုလ်ခေါ်တဲ့နောက်တဲ့ကစတုထာပုဂ္ဂိုလ်ကြတော့ပရမပုဂ္ဂိုလ်ဘာပုဂ္ဂိုလ်တဲ့လဲစတုထာကြီးဩကဩတဲမှာရေရှိသလားရှောင်းပြီးတော့နေတယ်ဘာရေးမှမရှိတစ်ခွက်လောက်လေးလောင်းတစ်ခလားလောက်လောင်းတာနဲ့တည်းအမလေး तू ကပြန်စုတ်သွားလို့ဘာမှမရှိဘူးအဲ့ဒါလည်းမပေးနိုင်ဘူးအဲ့ဒီပုဂ္ဂိုလ်ကြီးကြတော့၄ခုမြောင်ရေကုန်းနဲ့တူတဲ့ပရပရမပုဂ္ဂိုလ်ရဲ့တဲ့မှာမရှိဘူး၆တလောင်းနေတာရေတစ်ခွက်တစ်ဖလားလောင်းထဲရုံလိုက်နေကတော့အဲ့ဒါအစောတန်လေးရရတဲ့ဆိုရုံပဲရှိမယ်တဲ့ဒီအတိုင်းပဲပရပရမပုဂ္ဂိုလ်ဆိုတာဒီဘဝမှာတရားတွေဘယ်လောက်ဟောဟောတရားတွေဘယ်လောက်ပဲအားထုတ်အားထုတ်တရားတို့တရားများကိုမ
ဘဝဆိုရင်တော့ရနိုင်တယ်တဲ့ဘယ်ဘဝဆိုရင်ရနိုင်တယ်နောက်ဘဝဆိုရင်တော့ရနိုင်တယ်ဒီဘဝကတော့ဘယ်လိုမှတရားတို့တရားများမရဘူးတဲ့နောက်ဘဝဆိုတာကလည်းအနီးလေးပဲနတ်ပြန်ဆိုတာအဝေးကြီးနောက်ဘဝဆိုတာအနီးလေးနတ်ပြန်ဆိုတာနောက်ဘဝဆိုတာအနီးလေးနတ်ပြန်ကအဝေးကြံနေတယ်နောက်ဘဝဆိုတာအနီးလေး ဘုရားပြောနေတာဒါပြောနေတယ်အထုတ်ချံအထုတ်ချံအထုတ်ချံဒီဘဝမရရင်နေပေးတယ်ဒီသူ့ထားတဲ့ပါရမီမွေးရင်မိုးဘဝနောက်ဘဝကြာရနိုင်တယ်အဲနောက်ဘဝရောက်တဲ့အခါကျတော့ခုလိုပဲတရားစကားကြီးနဲ့ကြုံဝကဲကိုပါရမီမျိုးစိတ်ကနှုတ်စော်ပြီးလို့ဟဲ့တရားစကားရှိတယ်တဲ့ကဲသွားနာကြလို့အထုတ်ချံဆိုပြီးတော့အဲဆက်လင်းကနေတူကြီးလေးနဲ့ဆက်လင်းကနေသားလေးနဲ့အေးတရားတော်အထုတ်ရင်းနဲ့ရှုမှတ်နေရင်းနဲ
နောက်ဘဝဆိုတာလေအကြာကြီးမစောက်အောင်နေပြန်ဆိုတာအဝေးကြီးနောက်ဘဝဆိုတာအနီးလေးပါဆိုတာအခုဒီနေ့ဒီနေပြန်ကကြောင့်နောက်ဘဝပဲကြာခေါ်တယ်အဲ့တော့နေပြန်ဆိုတာတနေ့တာဒီဒီကာလနောက်ညမောင်ရောက်ရဲ့နောင်နေမနေအာယုံတက်မှာဆက်ဆက်ရောက်လာခရီးကြာဤနေပြန်ဆိုတာအဝေးကြီးညာလေးတယ်ကြောင့်မြဲဌာနနောက်ဘဝက နောက်ဘဝဆိုတာကွေးတယ်လည်းမဆမ်းမီမှာနောက်ဘဝဆိုတာရောက်သွားနိုင်တယ်အဲ့တော့နောက်ဘဝဆိုတာအကြာကြီးမဆောက်အောင်နောက်ဘဝဆိုတာလေအခုလိုတရားစကားဝတ်ကြည့်လဲကြုံလဲသွားတယ်တရားအားထုတ်တယ်ဟောတောတာမှာတည်သွားတာတွေရှိတယ်ကဲဒီတော့ဘုန်းကြီးတို့မြေတာပေါ့သောတော်ကောင်းတော်စတုထာပုဂ္ဂိုလ်ပရပရမပုဂ္ဂိုလ်တွေဟာ ဒီဘဝမှာမရပြီမဲ့လို့နောက်ဘဝကျတော့ရမယ်တဲ့ဒါပေမဲ့ပေးတတ်တဲ့ချောင်းနေတဲ့ရေအိုးကိုရေတခွက်လေးလောင်းထဲလိုက်တော့အစောတန်းလေးရသွားတယ်လို့ပရပရမပုဂ္ဂိုလ်ဆိုတာလည်းပဲပါရမီဓာတ်ခံနေတော့ရသွားပြီပါရမီဆိုတာဒါပြောနေတယ်ပါရမီပါရမီပါရမီနဲ့ပြောနေတာဒါပါရမီမိုးရေမိုးပေါက်တွေစုနေတာ
မိမိတို့ရဲ့ခန္ဓာကိုယ်ကြီးဟိုကြီးကဒီဟိုလေးလုံးထဲမှာဖယ်ကြီးဦးနဲ့တူတဲ့ဆိုတာကိုကိုကိုအတိဆုံးပဲဟုတ်တယ်မို့လားအဲ့တော့ရှေ့ကြီးဦးနှလုံးကတော့မဟုတ်တာကြိတ်တည်တယ်ရှေ့ကြီးဦးနှလုံးခုတ်သလားရှေ့ကြီးဦးနှလုံးကတလုံးကတရားတူတူလေးနာနေရဟန္တာဖြစ်တယ်ဆိုတော့တရားတွေနာအောင်လည်းမနေတော့ဘူးအကျဉ်းနှစ်နာရီသုံးနာရီနာလို့ရှိရင်သောတာပန်တရားနာကယဟန္တာဖြစ်တယ်လေဆိုတော့န
ကိုယ်ကိုယ်လားဆိုတာဒီနှမျိုးထဲမှာနှမျိုးမျိုးပဲရှိတော့တယ်ဟုတ်တယ်မို့လားကဲဒီတော့ပြောနေတာကဘေးတတ်တဲ့ရေဘယ်ရေအိုးမျိုးပဲဖြစ်ပါစေဘယ်ရေအိုးမျိုးပဲဖြစ်ပါစေလောင်းလိုက်တာထဲလိုက်တာဟာအကျိုးမရောက်ဘူးတဲ့ရောက်သလားအကျိုးကတော့အေကံရမှာပဲအမြတ်ထွက်မှာပဲ လောင်းဖို့ပဲအရေးကြီးတယ်ပရိသတ်တည်းရဲ့နေ့စဉ်သာပုံမှန်လောင်းနေပါဒီရေအိုးကြီးတနေ့ပြင်မလားမပြေဘူးလားပြေပါဘူးဒါကြောင့်လောင်းဖို့ပဲအရေးကြီးတယ်မှားခဲမှားခဲမှားခဲဆိုတာဒါပြောနေတာကိုကိုကိုအာပေဩငါပဲပုဂ္ဂိုလ်လည်းပါလဲနေရပုဂ္ဂိုလ်လားပရပရမပုဂ္ဂိုလ်လားဥက္ကဋ္ဌတိညူပုဂ္ဂိုလ်လားဝိပ္ပစီတိညူပုဂ္ဂိုလ်လားဆိုတာဘုရားကအိုးလေးမျိုးနဲ့ဥပမာထားပြီးတော့ချက်သားတို့ကိ
Dana Yigolina Kabido Lawlai Dina Yigolina Kabido Lawlai Tamatawi Badana Yigolina Kabido Lawlai Tonyiro Piyaji Koromiyaji Alawno Padami Piyaya Kana Leed Dekhine Kavata Dekhine Padami Piyaya Moji Mubau Suyara Piyaji Aro Adekhine Uruwara Ovidha Garo Narevinuwara Kavata Dekhine Duruwara Piyaga Durodeku Kure Leed Dekhine Kavata Dekhine Ti တို့ဘုရားလောင်းတော်ကြီးတဲ့ဒီလိုပဲမိုးပေါလေးမြာစုပေါင်းအားဆိုတဲ့အတိုင်းမိုးပေါလေးတွေတဘောဝါရောက်ရင်တပေါင်းစုတယ်တဘောဝါရောက်ရင်တပေါင်းစုတယ်တဘောဝါရောက်ရင်တပေါင်းစုတယ်စုပါမြာစုပါမြာစုပါမြာတဘောဝါရောက်တစ်ခွက်လောင်းလိုက်တဘောဝါရောက်တစ်ခွက်လောင်းလိုက်လောင်းပါမြာလောင်းပါမြာတော့လေးသိချင်းနဲ့ကဘာတသိပြည့်လေးပြီးတော့တမန်တော်ဘုရားကြီးကိုရပြီးတော့ဘုရားမဖြစ်ဘူးလားဒါကြောင့်မိုးပေါလေးမြာ
Tila Kwakalina Kabiro Lao Kana Gojirego Parami Moye Mobaudesu Namata Vibadana Longani Kabiro Lao Tachua Biore Talibio Ome Koneye Dwamano Bahashima Ome Nido Tamarili Yama Majani Udiasa Kanga Taimi Koneye Dwamano Bahashima Ome Mabioga Mubida ตั้วมาเปียวเนี่ยคนเนี่ยแล้วคนเนี่ยเราดอยีเราคัดเราเนี่ยล่ะตะบอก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 ธรรมะตะกุโดเสมาเสกุโดอมัตตยากุโดเตยาผ่องเนี่ยตะเสมาตะกุโดยาไผ่เนี่ยตะเสมาตะกุโดยาไถ่เนี่ยตะเสมาตะกุโดยาถี่เนี่ยตะเสมาตะกุโดยาละเจ้าแล้วเบลันเนี่ยญาลันเนี่ยเบลันตะกุโดญาลันตะกุโดเบลันตะกุโดญาลันตะกุโดธรรมะตะกุโดเสมาเสกุโดอมัตตยากุโดเตยาอมัตตะท่องกุโดตะท่อง ပဒံတပြားမမကုမင်းနဲ့ရနေတဲ့ကုသိုလ်ဟုတ်တယ်မဟုတ်လားယောဂီတို့ဓမ္မအောင်တဲ့ကဆင်းသွားတဲ့ကဗေလန်နဲ့ညာလန်နဲ့ဗေလန်နဲ့ညာလန်နဲ့ကုသိုလ်မရဘူးလားပဒံကုန်လားပဒံမကုမင်းနဲ့ရနေတဲ့ကုသိုလ်ကြီးစားလဲဒီတိုင်းပဲဆုံးဝဲချင်းမြင်နေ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 မြင်
ကိုယ်တော်အဆုပုံကြီးလမ်းကြောင်းနေနေလေကိုယ်တော်အဆုပုံကြီးပြိပဒနာကုသိုလ်ဆိုတာဘယ်ကုသိုလ်တွေမှမလဲနိုင်ဘူးတဲ့ကုသိုလ်အဆုအပုံကြီးဖြစ်တဲ့အတွက်ကြောင့်မို့လို့ဗာရမီမိုးရေမိုးပေါင်းတရားစုပါများရင်9ရက်လေး9ရက်လေးကိုဗာဖြစ်လဲ9ရက်နဲ့9ရက်လုံးမှနေတထားပါလေဘုန်းကြီးတို့ပြေတာဘုန်းကြီးပြောမယ်9ရက်မှာတနေ့ကို24နာရီရှိတယ် ရက်9နာရီအိတ်ချိန်ဖယ်လိုက်ဗဒနာကြီးလေရှင်းနာယောဂီလို့ရှင်းနာကြီးအိတ်တလားညဆယ်နာရီအိတ်တယ်ထားဗဒနာကြီးအိတ်တယ်ကဲဆယ်နာရီရနဲ့အိတ်တာ17နာရီလို့တနာကြီးရတယ်17နာရီ2နာရီ3နာရီ4နာရီဘလို့ဝဟုတ်လားအိတ်ချိန်6နာရီပဲရှိတယ်ဗဒနာကြီးပဲရှိတယ်
ကနေတော့စပြန်သွားပြီလို့ရှိရင်ဒီမှာ17နာရီဆိုရင်ဆွမ်းထားပြီးဒီ7နာရီခွဲဆုံးကတာဟုတ်တယ်မို့လားဒေသောစပြန်သွားပြီလို့ရှိရင်တကြီးလောက်တော့မေးလိုက်အောင်မယ် 16 ဒါကြောင့်မှတ်နေတဲ့ပုဂ္ဂိုလ်ကလေဘုန်းကြီးတို့ပေးတာကြီးကိုယ့်အကူပြောကိုယ့်အကူပြောကိုယ့်ကိုယ်ကိုအားပေးငါပါရမီမိုးရေမောပေါ့ဆုနေတာဆုနေတာရှေ့ကဘုရားယန္တာကြီးတွေဒီလိုပဲမှတ်သွားကြရတာပဲဒီပေါ်နာသေးဒုက္ခပေးတွေကလွတ်ချင်နိဗ္ဗာန်မြန်မြန်ရောက်ချင်တမလုံလုံမမရောက်ဒီလောကလုံကိုလုံးအောင်မှာဖြစ်တယ်အတွက်ကြောင့်မို့လို့ငါဆုနေတာပဲလို့ကိုယ့်ကိုယ်ကိုအားပေးပါဘုဘုံနေဥပုသ
ตัวอามณีเนี่ยฮะมะโหผู้มีได้อุบุติลาสรว่ากาลปริยันตะดีลาเฉิ่งป้ายพี่รอสร้างลงยาเลยบ่ป้ายพี่รอสร้างลงยาเอตะนี้ลงไม่ยะเฉิ่งป้ายน่ะล่ะสร้างลงยาเลยเฉิ่งป้ายพี่สร้างลงยาตะชู่จองนี่อุบุติตะชู่นี้เวอุบุติชื่อเด ဒီလာတော့ဘာလို့ဆိုတာကိုမလို့ဆယ်မလို့ဆိုတာကာလပရိယန္တဒီလာခေါ်တယ်အချိန်ပိုင်းပြီးတော့စောက်လို့ရတယ်ငါးပါးဒီလာတော့အဲ့လိုပိုင်းစောက်လို့မရငါးပါးဒီလာကလည်းလို့ခောက်ဖို့မဆိုးခဲ့သူမြင်ရမယ်ဥပုဒ္ဓဒီလာကပိုင်းပြီးတော့စောက်လို့ရတယ်အကျိုးအဲ့ဒါပြောတာညာလေဒီသွားမလို့ဘာထူးလက်ကချင်းเจ้าကိုမကြည့်ဘူးပြန်လာညနေတို့ထမင်းစားတာပဲဟာဆိုတော့ကြည့်ပြန်မလာခင်ဖြစ်အောင်เจ้ามาနေတဲ့
ကိုယ်ကြီးတဲ့ကိုလည်းပဲချက်သားတို့ပါရမီမျိုး موجي موباو تيو يانين دلاؤ لاؤن تيو بانلو بيانشين قرمياكا خاناكو اوني اوباما تارا كومبا دوتن با دوتن الين جيسو لائي با خاناكو بين او ادوين سنين جيجا با خاناكو بين او ادوين سنين جيجا با بے او سورا مدیبا یما لاؤ یاما بے او سورا مدیبا یما لاؤ یاما نیرا میارا اچاو مبا لاؤ دا کون دا نیرا میارا اچاو مبا لاؤ دا کون دا دانا بیورا یہ لاؤ دا نیما مین جاوا دیلا ساؤنا یہ لاؤ دا نیما مین جاوا باونا بوارا یہ لاؤ دا نیما مین جاوا یہ لاؤ نے دو ایچھن دو نئی بو یاو نائی دا یہ لاؤ نے دو ایچھن دو نئی بو یاو نائی دا مو باؤ لیمیا سو باؤ آ خیا ہو گے دا مو باؤ لیمیا سو باؤ آ خیا ہو گے دا تیا اصو تادو پھو
along Kojava. So like Bolo Shamuya. Mazelo Aimeke Mazakandala Nyasilo Shamuya Suna Bounde Asadaka Nevasini Mazelo Aimeke Mazakandala Nyasilo Lausia Muya Duna Bode Asadaga Neva Sede Amazelo Emeke Mesekandela Nyase Ido Buya Bonya Kudo Vogo Yadagaga Nadawa Nyanadu Ale Yanyavale Emyavedi Nyadvedadu Kodido Amya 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 Yura Ujava Ola Yura Ujava Gola Adu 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 Amya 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 Yura Ujava